ပြည်ထောင်စုတမန်တော်မြန်မာနိုင်ငံတော်မှာဧပြီလ၁ရက်နေ့တွင်ကျင်းပပြုလုပ်မယ့်ဂျာဖြတ်ရွေးကောက်ပွဲမှာနိုင်ငံတကာမှစောင့်ကြည့်လေ့လာသူတွေကိုဖိတ်ခေါ်သွားမှာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှတာဝန်ရှိသူတွေနဲ့နိုင်ငံခြားရေးဝန်ကြီးဌာနမှတာဝန်ရှိသူတွေရဲ့ပြောကြားချက်အရသိရပါတယ်။ယခုလက်ရှိမှာတော့ဂျာဖြတ်ရွေးကောက်ပွဲကိုနိုင်ငံတကာမှစောင့်ကြည့်လေ့လာ
ရှိတယုံတွေမှာတယုံတာဝန်ခံတွေကိုဖိတ်ခေါ်သွားမှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီဖိတ်ခေါ်မှုမှာမြန်မာနိုင်ငံနဲ့တန်တမာရေးဆက်ဆံရေးရှိပြီးကြီးတွေမှာတယုံဖွင့်လှစ်ထားတဲ့နိုင်ငံမှာ32နိုင်ငံခန့်နဲ့ပြည်ပအခြေစိုက်တယုံ40ခန့်ကိုကြားဖြတ်ရွေးကောက်ပွဲမှာလာရောက်လေ့လာရန်အတွက်နိုင်ငံသားရေးဝန်ကြီးဌာနမှတဆင့်ဖိတ်ခေါ်သွားမှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီနိုင်
ပြည်သူ့ရွေးကောက်ပွဲကော်မရှင်မှတာဝန်ရှိသူတွေဟာဆွေးနွေးမှုများပြုလုပ်ခဲ့ပြီးပြည်တွင်းမီဒီယာများနှင့်သတင်းစာရှင်းလင်းမှုတွေကိုလည်းလာမယ့်မတ်လ24ရက်နေ့မှာကျင်းပပြုလုပ်မှာကျင်းပပြုလုပ်မှာဖြစ်တယ်လို့ပြည်သူ့ရွေးကောက်ပွဲကော်မရှင်မှတာဝန်ရှိသူတွေရဲ့ပြောကြားချက်အရသိရပါတယ်ရှင်။